တူနီရှားနိုင်ငံရဲ့မြို့ကြီးတစ်မြို့မှာစုပူအောင်ကြွားမှုတွေတုံးရက်သက်တိုက်ဖြစ်နေခဲ့ပြီးတော့ကြောက်ခဲရုံနဲ့ပိတ်ပေါက်ကြတဲ့လူငယ်တွေနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကြားမှာထိပ်တိုက်တွေ့ပြီးပြည်ပခါတွေဖြစ်ပေါ်ခဲ့ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုကိုထိန်းချုပ်ဖို့တင်းကျပ်တဲ့လော့ခ်ဒေါင်းတွေရရှိနေပေမဲ့လည်းနိုင်ငံရဲ့မြို့တစ်ချို့မှာတော့ဇန်နဝါရီလ19ရက်ကတုံးရက်သက်တိုက်ဖြစ်ပြည်ပခါတွေဖြစ်ပေါ်ထားခဲ့ပါတယ်။မြို့တော်တူနစ်ရဲ့အစွန်ဖျားမှာရှိတဲ့အလုံတမားလူဒန်းစားတွေနေတဲ့ အတတ်မှန် ጀት မှာတော့လူငယ်အမျိုးသားတွေကအဋိကရုံရဲတွေကိုကြောက်တုံးကြောက်ခဲတွေနဲ့ပိတ်ပေါက်ခဲကြသလိုရဲတွေဘက်ကလည်းမျက်ရည်ယိုတန်းငွေတွေနဲ့ပြန်လဲတုံပြန်ခဲ့ပါရယ်မြို့တော်နဲ့တခြားမြို့ကြီးတွေမှာညဘက်ပိုင်းတွေမှာဖြစ်ပွားခဲ့တဲ့စူပူလုံရှားမှုတွေအတွင်ဒါစီနဲ့ခြိတဲ့လူငယ်တွေကိုဖမ်းဆီးထိန်သိမ်းထားခဲ့ရတယ်လို့အာဏာပိုင်တွေကပြောပါရယ် နိုင်ငံမှာ2021ဇန်နဝါရီလ14ရက်ကအာနာရှင်ဘန်အလီကိုရာထူးကပြုတ်ကျသွားစေခဲ့ပြီးတဲ့နောက်ဆယ်စုနှစ်တစ်ခုတင်းတင်းပြင်းပြပြောက်ပြီးတဲ့ပြီးခဲ့တဲ့ကြာတာပြင်းလေးကဆလာလို့နိုင်ငံတော်အဝမှာကိုရိုနာဗိုင်းရပ်စ်ဆိုင်ရာလော့ခ်ဒေါင်းတရက်ကိုချမှတ်ထားခဲ့တာပါတပါမယ်လေအက်ဒက်တမန်ရက်မှာတော့နိုင်ငံရေးကြွေးကြော်တန်တွေကိုမကြားကြရပါဘူးအက်ဒက်တမန်ရက်ကဒေတာခန်သူဦးဖြစ်တဲ့အောက်ဆာမာကအခုလိုပဲပြောပါတယ်ဒါရီယာဆန္ဒပြပွဲတွေမဟုတ်ပါဘူးဒါရီယာလူပို့ရက်ပို့နဲ့လူစိတ်ဝင်စားအောင်လှုပ်ဖို့အတွက် အနည်းပဝဲကျရဲ့အရည်ဒေသတွေကနေလာကြတဲ့လူငယ်တွေဖြစ်ပါရင်စစ်နာပြပွဲတစ်ခုကတော့တိတ်မကြခင်ဖြစ်လာပါလိမ့်မယ်ဒါကထင်သာမြင်သာရှိပါတယ်လမ်းဒီပေါ်မှာရှိနေတဲ့သူတွေဟာစိတ်ကုန်ကြီးငွင်နေကြတဲ့စေကြောသက်တွေဖြစ်တယ်လို့အနည်းနာမှာရှိတဲ့စားတောက်ဆိုင်ဒီဇိုင်းကဝေတာတယောက်ဖြစ်တဲ့အဗဒယ်မိုနီယမ်ကပြောပါတယ်ဒါပေမဲ့လည်းခုလိုစူပူကြမ်းဖက်မှုနဲ့ပတ်သက်လို့နိုင်ငံရဲ့တော်လန်ยีကာလာအလွန်မှာတော့စီမံအုပ်ချုပ်သူတွေပေါ်သူကအပြစ်တင်သွားခဲ့ပါတယ် ဒီလိုဆိုးသွမ်းလူတွေတွေဆိုတာကအဲ့ဒီစီမံအုပ်ချုပ်သူတွေရဲ့လုံီးကြိုင်တွေမမှန်လို့ပေါ်လာခဲ့တာပါ